မင်္ဂလာပါဒီနေ့တော့ကျွန်တော်တို့ဘာပြောမလဲဆိုလို့ရှိရင်ကျွန်တော်7 chord တွေကိုလွယ်လွယ်ကူကူဘယ်လိုမှတ်မလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြောကြည့်မယ်ဗျအဲ့တော့ကျွန်တော်7 chord တွေကိုပြောမယ်တဲ့မှာပါမလဲဆိုရင်နော် major 7ပြောမယ်နော်ဒီလိုရေးတယ်နော် dominant 7 minor 7ပြီးရင် minor 7 flat 5 diminished 7ပေါ့နော်အဲ့လိုမျိုးလေးအဲ့ဟာလေးကိုကျွန်တော်ပြောမယ်နော်အရှိက C ရေးတာကြတော့ C major 7 C dominant 7 C minor 7 C minor 7 flat 5 C diminished 7ပေါ့တကယ်တော့ကျွန်တော် C နဲ့တည်ပြီးကျွန်တော်ပြောတယ်တခြား chord တွေကိုလိုတဲ့ဒီအတိုင်းပဲကျွန်တော်ရှောက်ရေးမယ်ဆိုလို့ရှိရင်ကျွန်တော်တခြားဒီမှာ D major 7တော့နော်ဒီမှာ D 7 D minor 7အစရှိသဖြင့်ကျွန်တော်ရေးလို့ရမယ် E F G နော်အဆင်ပြေတယ်လို့ကျွန်တော်ရေးလို့ရမယ်အဲ့တော့ကျွန်တော် C ကနေ C major 7 chord ကနေကျွန်တော်စပြီးတော့ပြောမယ် Okay C major 7 chord ပြောမယ်ဆိုရင်ရင်းဆုံး C chord ကိုကျွန်တော်ကန်ရမယ်နော် C chord ကနော် Do Miဆိုနော် C chord ဖြစ်တယ်အဲ့ C chord ကို7ပေါင်းထည့်လိုက်လို့ရှိရင်နော် C major 7ရမယ်အဲ့တော့7ကိုကျွန်တော်ရှာမယ်ဆိုနော်ဒီ root note ကနေစကြည့်မယ်1 2 3 4 5 6ခွန်နော်ခွန်ဒါဆိုရင်ကျွန်တော်တို့ C major 7ရပါမယ်နော် C major 7ရမယ်နော်ပြန်ရှာကြည့်မယ်ဆိုရင်နော် C root note ကနေကြည့်မယ်1 2 3 4 5 6ခွန်ဖြစ်တယ်ကြောင့် C major 7ဒီမှာရေးလိုက်ရင်ကျွန်တော်တို့ C major 7 chord ကမယ် Okay C major 7 chord ကနေကျွန်တော်တို့ dominant 7ကိုပြောင်းရေးကြည့်မယ်နော် major 7ပြီးပါရင် dominant 7နော် dominant 7ကဘယ်လိုရေးလဲဆိုရင်ခုနကကျွန်တော်တို့တီးထားတဲ့ဒီ7ကိုနော် half step လျှော့လိုက်မယ်dominant 7ဖြစ်သွားမယ်နော်ဒါဆိုရင် dominant 7ဖြစ်သွားမယ်နော် half step ရှာလိုက် dominant 7ရမယ် Okay ပြီးသွားရင်ကျွန်တော်တို့နောက်တစ်ခုက minor 7နော် minor 7တော့ minor chord ကင်တက်လို့ရှိရင်ဒီအတိုင်းပဲကျွန်တော် minor chord ပြောင်းကင်လိုက်လို့ရှိရင် minor 7ရမယ်အဲ့တော့ကျွန်တော် C major ကျွန်တော်ရေးတာ C major လေ C major နဲ့ minor ကိုပြောင်းမယ် minor ပြောင်းမယ်ပဲကြောင့်ဒီနော်နံပါတ်3ကို flat လျှော့လိုက်မယ်ဒါဆိုရင် C minor 7ဖြစ်သွားမယ်နော် C minor 7ဖြစ်သွားမယ် Okay C minor 7နဲ့ပြီးတော့နောက်တစ်ခုက minor 7 flat 5နော် minor 7 flat 5ကိုကိုင်မယ်အဲ့တော့ဒီ minor 7က flat 5ဆိုတော့ကြောင့်နော်ငါ flat 5ကိုကျွန်တော်နောက်တဲ့ C half step C middle ရှော့လိုက်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ minor 7 flat 5ဖြစ်သွားမယ် C minor 7 flat 5 Okay အဲဒါ C minor 7 flat 5ရပြီအဲ့တော့နောက်ဆုံးတစ်ခုရှိရနောက်ဆုံးတစ်ခုက diminished 7နော် diminished 7ကလွယ်တယ်ဒီအတိုင်းပဲ C minor 7 flat 5ကိုမှကျွန်တော်တို့ဒီအခုတီးထားတယ်เนาะ B flat ကိုနောက်တဲ့ half step ထည့် short ချလိုက်မယ် A ရောက်သွားမယ်အဲဒါ C diminished ရမယ်နော် Okay အဲဆိုလို့ရှိရင်ကျွန်တော်တို့ကဒါဒီ 7 chord တွေကိုเนาะမှတ်ရတာလေလွယ်မယ်လို့မျှော်လင့်ပါဗျာเนาะ major 7ကနေ half step လေးတွေကျွန်တော် short ချလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီကိုလိုချင်တဲ့ဒီ7 chord တွေကိုကျွန်တော်ရေးပြီးတော့ရမယ်ထင်ပါတယ်အဲ့တော့ကျွန်တော်အကျမ်းနော်အစဆုံးလေးကျွန်တော်တစ်ချက်ပြန်ပြောကြည့်မယ်ဖြစ်တယ်နော် C major 7နော်ဒီ C chord ကိုကျွန်တော် C major chord ကိုစရေးတယ်ဒါ C major chord 7 C major 7ရေးမှဖြစ်တဲ့ကြောင့်7ကိုနော်ရေးလိုက်တယ်နော် B ဒါဆို C major 7ဖြစ်သွားမယ်C major 7နဲ့ dominant 7ဖြစ်တဲ့အတွက် dominant 7ကိုပြောင်းချင်တယ်ဆိုလို့ရှိရင်ဒီ major 7နဲ့ dominant 7ပြောင်းချင်ဒီ B ကိုเนาะ half step ချလိုက်မယ် dominant 7ရမယ် C7 ရမယ်เนาะ C7 ရမယ် C7 ကနေ
minor 7ကိုပြောင်းချင်တယ် minor 7ပြောင်းချင်တယ်ဖြစ်တဲ့ကြောင့်ဒီ e ကို half step လေးချလိုက်မယ်နော်ဒါဆိုရင် minor 7နော် C minor 7ရဖြတ်သွားမယ်အခုကျွန်တော်ပြောနေတာ C ပေါ်တယ်ပြီးပြောတာတကယ်လို့ C မဟုတ်ဘဲနဲ့တခြား D တွေ E တွေ F တွေကိုလည်းနော်တခြား chord တွေပေါ့နော်ဒီမှာကိုလည်းဒီတိုင်းပဲရေးသွားလို့ရမယ်နော် dominant 7ရမယ်နောက်တစ်ခုက half diminish minor 7 flat 5 minor 7 flat 5ကိုရေးမယ်ဆိုလို့ရှိရင်လည်းဒီနော် G ကိုကျွန်တော် half step short ချလိုက်မယ်ဆိုရင်ဒါနော် minor 7 flat 5ရမယ် diminish ရေးမယ် diminish 7ဆိုလို့ရှိရင်ဒီအခုကျွန်တော်တို့ဒီထားရဲเนาะ A B flat ကို A ကိုချလိုက်မယ် half step ချလိုက်မယ်ဆိုရင် diminish 7ရမယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာရဲ့7 chord တွေကိုလိုကူကျွန်တော်တို့မှတ်ရတာလွယ်အောင်မယ်လို့မျှော်လင့်ပါတယ်ခင်ဗျအဲ့ဒီတိုင်းပဲတခြား chord တွေကိုလည်းเนาะ C7 D7နော်ဒီ diminish 7 D minor 7အစရှိသဖြင့်ဒီတိုင်းပဲကျွန်တော်တို့ရွေးသွားမယ်ဆိုလို့ရှိရင်ရမယ်လို့မျှော်လင့်ပါတယ်ခင်ဗျအားလုံးပဲကျေးဇူးတင်ပါတယ်